လေတိတက်လာလေပို့ပြီးတော့နက်နဲလာလေပေါ့နော်ဥမာဟိုကိုမိဘတွေကကျမကြီးချုပ်တဲ့လာကိုအချောင်းဖြစ်သွားတာပေါ့နော်ထင်မှတ်ထားတဲ့အခက်ခဲတွေအများကြီးကြုံတွေ့ရတယ်အဲ့လိုမျိုးဆိုတော့အဓိကကတော့ကိုလေမိဘစကားနားမတောင်ဘဲနဲ့ကိုဟိုလောက်ခဲ့တဲ့အလျောက်ကိုမိဘကလည်းအဲ့လိုကျမကြီးထိခိုက်သွားတာတို့ပြီးတော့အမကြီးဆိုလည်းကျမကြီးမကောင်းတာအမေဆိုလည်းကိုဗစ်တိုင်းထိနေအဲ့လိုဆိုတော့ကိုမိသားစုမှာကိုရှိမဟိုဖြစ်ရမယ်ဆိုတဲ့ဟာမှာကိုကိုမိသားစုတွေကအားကိုးတဲ့အနေအထားဖြစ်တော့အစအစအရာရာဟိုသူတို့အတွက်လည်းဂယူးဆိုင်ပေးရမယ်ဒီကလာကြတဲ့လူတိုင်းပြိုလဲကြတာပဲလေညီမတို့ဆိုပို့ဆိုတာပေါ့အဖက်ဖက်ကပြောဆိုတာရှိရဲတိုက်ခိုက်တာရှိရဲဝေဖန်တာရှိရဲကိုကိုတိုင်းကလည်းဒီဟာကိုလည်းဟိုအတက်နိုင်ဆုံးအကောင်ဆုံးကြည်ကြံခံနေရပါဘောเนาะနောက်တစ်ခုကဘယ်လိုပြောမလဲအရင်ကဆိုအရင်ကလောက်နေတော့ဘာမှမမတူတော့ဘူးဘောเนาะဟိုနှစ်နှစ်ကာလမှာအများကြီးပြောင်းလဲသွားတယ်မိဘတွေကလည်းကျမကြီးတွေချိုယွင်းလာတယ်ပြီးတော့အမအကြီးဆုံးကြီးကလည်းကျမကြီးချိုယွင်းလာတယ်အဲ့တော့ကြောင့်မို့လို့ကိုကိုရန်ကလည်းဟိုဒီစိတ်ပြည့်စုံမှုများစွာနဲ့ဆိုဘယ်လိုပြောမလဲဟိုရှင်သန်နေရတာဖြစ်တဲ့အတွက်မိသူတူတူတယောက်ကိုမှလည်းအပြစ်မတင်ဘူးဟိုဆိုတော့ကိုအကောင်းဆုံးလုံးမယ်ဒီနေ့နဲ့မနေ့ပြန်ဆိုတာမသေးချာဘူးအခုအချိန်မှာညီမဒီအင်တာဗျူးဖြည့်ပြီးတော့ခဏနေပါဖြစ်မလဲဆိုတော့ဘူးမှမသိနိုင်အောင်လေအဲ့တော့ကိုအသက်ရှင်နေသည်အသက်ရှူနေတဲ့ကာလပတ်လုံးမှာကောင်းတာလုပ်ပြီးတော့စိတ်ချမ်းသာအောင်နေမယ်ဘသူ့ပုံမှာဘယ်လိုပြောမလဲမယုံမှမကောက်ကျက်ပြီးတော့သူများညည်းကြမယ်အလုံးရက်မျိုးမလုံသေးရေကိုကဟိုကိုကိုကိုတော့လက်ပြလုံးနေပေါ့နော်အဲ့တော့ကြောင့်မို့လို့ဟိုအသက်ရှင်နေစီပြကာလပတ်လုံးအသက်ရှူနေတဲ့ကာလပတ်လုံးကိုမိဘကျမကြီးဂယူးဆိုင်မယ်ကိုအမအကြီးဆုံးကျမကြီးပေါ့အဓိကမိဘကျမကြီးအတွက်ကိုဂယူးဆိုင်ပြီးတော့ကိုတက်နိုင်တဲ့လောက်လိုအပ်တာလေးတွေဥမာစူပါဆိုဒီမှာမယ်ရော်ကြီးအောက်မှာလိုအပ်တယ်ဆိုရင်ကိုရတဲ့အနုပညာကြီးတွေကနေလှူမယ်ချွတ်တဲ့နေတဲ့သူတွေအဖိုးတွေဖွားရတဲ့အတွက်လှူမယ်ဝေပုံကြားပေါ့နော်လှုပ်ဝိုင်းနေပဲကိုကောင်းတဲ့ဟာလေးတွေပဲအငြင်းတန်းလှုပ်ဆောင်သွားချင်တာပေါ့ဟိုလေတိတက်လာလေပို့ပြီးတော့နက်နဲလာလေပေါ့နော်ဥမာဟိုကိုမိဘတွေကကျမကြီးချုပ်တဲ့လာကိုအချောင်းဖြစ်သွားတာပေါ့နော်ဒီကာလအရင်မှာကိုအချောင်းဟိုအဖေဆိုရင်လည်းအဲ့လိုတွေးတက်ပြီးတော့လေးဖြတ်သွားတာမျိုးတွေအဲ့လိုမျိုးအများကြီးငါဘယ်လိုပြောမထင်မှတ်ထားတဲ့အခက်ခဲတွေအများကြီးကြုံတွေ့ရတယ်အဲ့လိုမျိုးဆိုတော့အဓိကကတော့ကိုလေဟိုဘယ်လိုပြောမလဲမိဘစကားနားမတောင်ဘဲနဲ့ကိုဟိုလောက်ခဲ့တဲ့အလျောက်ကိုမိဘကလည်းအဲ့လိုကျမကြီးထိခိုက်သွားတာတို့ပြီးတော့အမကြီးဆိုလည်းကျမကြီးမကောင်းတာအမေဆိုလည်းကိုဗစ်တိုင်းထိနေအဲ့လိုဆိုတော့ကိုမိသားစုမှာကိုရှိမဟိုဖြစ်ရမယ်ဆိုတဲ့ဟာမှာကိုကိုမိသားစုတွေကအားကိုးတဲ့အနေအထားဖြစ်တော့အစအစအရာရာဟိုသူတို့အတွက်လည်းဂယူးဆိုင်ပေးရမယ်ပြီးတော့ဟိုဒီကိုတက်နိုင်တဲ့လောက်လေးလှူဒန်းရမယ်ပြီးတော့ဟိုညီမအရင်တော့ပြောခဲ့သလိုပေါ့ကိုမိဘတွေကိုအဲ့လိုဥစားတာကောင်းစေချင်တယ်ပေါ့နော်အဲ့တော့ဟိုကိုအဖေတွေအမေတွေဆိုတာကအသက်ကြီးအသက်ပိုင်းခြားတစ်ခုရောက်လာပြီလူကြီးတွေဆိုတာအသက်ကြီးလာတဲ့များသူတို့စိတ်အားငယ်တဲ့ဒါပေါ့နော်ငါတို့မဆွမ်းတော့ဘူးတသမီးကိုမိခိုနေရတယ်ဆိုရင်စိတ်ကြီးတစ်ခုရှိတော့သူတို့မှဝမ်းနေတဲ့စိတ်ကလေးလည်းရှိရဲ့သူတို့သူတို့မဆွမ်းတော့တဲ့အတွက်အားမလို့အားမရဖြစ်တာလူမျိုးလေးတွေလည်းရှိရဲ့အတွက်အများကြီးပေါ့နော်ဟောငါမိဘအိုဂယူးဆိုင်ပြီးတော့ဟိုကဖြစ်ရမယ်ဆိုရဲအားလေးပေါ့နော်အတွေးလေးတစ်ခုဝင်လာပေါ့မိဘနဲ့ပတ်သက်ရင်လည်းဟိုမှာအလုပ်တိတ်ပြီးတော့ဟိုပြောလို့မရှိဘူးမျိုးတိတ်ပြီးတော့ဖြစ်ရှင်းတာလေးပေါ့ဟုတ်တို့ဒီတိုင်းပဲပြောရဲဆိုရင်ပဲပြောတတ်တာဟုတ်ကဲ့ဟုတ်နော်အင်တာဗျူးတွေပိုင်းမှာတိတ်မတွေ့ရအောင်ဖြစ်ရှင်းပေးရတယ်တော်တော်လေးများပဲအဲဘယ်လိုပြောရမလဲညီမအမိသားစုထဲမှာအငယ်ဆုံးဆိုပေမဲ့ကိုကိုတိုင်ကအဖေကကျမကြီးမကောင်းတော့အိမ်တော်ဦးစီးနေရာကိုကိုယူထားရလို့မျိုးဖြစ်သွားတာပေါ့ဆိုတော့အဖေအမေအမအကြီးဆုံးအိမ်မှာဘာပဲလို့လို့ပေါ့ဥမာဆိုပါစို့မိသားဆောင်တာပဲဖြစ်ဖြစ်ကျမကြီးကိစ္စပဲဖြစ်ဖြစ်အဲ့လိုဟိုကာကြီးကနေအားထီးရကိုကိုတိုင်ပဲတောင်းယူတာပေါ့ဒါကတော့လူတိုင်းမှာတော့မိသားစုတိုင်းမှာတော့မပြေလည်တဲ့ပြဿနာရှိရဲ့အတွက်ကြောင့်မို့တော့အထူးထူးလေးကြီးတော့အင်တာဗျူးတွေမှာတော့မပြေလည်မရှိဘူးပြီးတော့ဟိုလေဘယ်လိုပြောမလဲဟိုကကြတော့ဟိုငိုရတဲ့ကလေးနှုတ်ဖို့ဆိုပါတယ်ငိုတော့တော့လဲဒီလိုပဲပေါ့ကိုကလည်းဒီလိုမျိုးနည်းနည်းလူတွေမျိုးမှာအကျော်တင်းတဲ့ပုံစံဖြစ်တာပေါ့နော်ဒါပေါ့ဟိုကို strong ဖြစ်မှလည်းကိုကိုအားကိုးနေတဲ့သူမိသားစုရှိမယ်ကိုရဲ့ဥမာကိုကယ်ရီယာမှာဆိုကိုရဲ့ make up ဆရာကြီးရှိမယ်အဲခြားလူတွေရှိရယ်သူတို့အတွက်ကိုက strong ဖြစ်နေမှာရမှာပေါ့အဲ့တော့ကြောင့်မို့လို့လည်းအများကြီးဟိုကဘယ်လိုပြောမလဲကိုဘလောက်ခံစားစားဘလောက်ပဲ pressure ပြပြဟိုထုတ်ပြလေးမရှိရလို့ပေါ့ဟုတ်ပါကြတယ်မျိုးသိပြီးတော့ကောင်းပြအောင်အဲ့လိုပေါ့ဟုတ်ဒီမှာ
ဖြစ်ရှင်းသွားပြီးတော့အောင်မြင်တဲ့ခါမှာပြုံးလေးပြုံးပြုံးလေးပေါ့အိုးငါလုံနိုင်တယ်ပေါ့အဲအဲ့လိုမျိုးပဲကိုကိုကို motivation ပေးရပါတော့ motivate လုပ်တယ်အဲ့ဆိုအာငါဒါလုံနိုင်တယ်ဒါတော့ပဲဒါမဲ့ဒီကိုရင်ဆိုင်နေရတဲ့ခက်ခဲတွေကိုလည်းမပြောဘူးအဲကိုကကိုအဲငါဘယ်လောက်လုံနိုင်လဲဘယ်လောက်ဆွမ်းလဲဥမာအခက်ခဲတစ်ခုကြုံလာရင်ဖြတ်ကျော်ပြီးတော့မှကိုကိုကိုဘယ်လိုပြော appreciate လုပ်တာပေါ့နေရာသဘောတွေလည်းတော့ပါလာပြီအဲအဲဟုတ်တယ်ဟုတ်တယ်ဟုတ်တော့ဒါညီမလေးကျမရအခုလူဆိုင်ရတာရှိမှာနည်းနည်းလေးရှိရဲ့အဲ့မောအကုန်လုံးလည်းပြောတယ်ဘာလို့ပြောမလဲအများကြီးပေါ့ကွယ်ဟိုကျမအချင်းစီလက်တပားပေါ့ကျမမှလည်းကိုလှုပ်ချင်တာကြီးလှုပ်လို့နိုင်မှာပေါ့အဓိကစိတ်ဆောင်တာပေါ့ညီမကြောအရန်ခုနပြောသလိုပေါ့ညီမဟိုထန်းထားတဲ့တာဝန်တွေကနည်းနည်းများတယ်ဒါပေမဲ့ဘယ်သူမှမသိဘူးညီမဆိုလို့ရှိရင်အေးချစ်စရာလေးကြွကြွရရလေးလို့ထင်တာတကယ်တကယ်ကိုရင်ဆိုင်ရတဲ့အရာတွေကိုအရာအများကြီးပဲပေါ့နော်ဒါပေမဲ့အဲ့ဒါလည်းညီမဘယ်လိုပြောမလဲမငိုပြချင်ဘူးဘာလို့ဆိုတော့ကိုလုံးနိုင်တဲ့ဟာကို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 ပဲ appreciate လုပ်တယ်ခုနပြောဆိုရတယ်နော်အဲ့ဒါကြောင့်မို့လို့ညီမကျင့်တတ်တယ်ဒီလိုမျိုးဟိုကိုထမ်းရတဲ့တာဝန်တွေအတွက်လည်းကိုကျင့်တတ်တယ်ဝမ်းလမ်းနေဟာငါဘာလို့ဒီဓာတ်တွေလောက်ခရရလဲဆိုတာမျိုးလည်းနောင်နာမရအောင်ဒီနေ့ဒီချိန်ဒီလိုမျိုးထမ်းနိုင်တဲ့သူတယောက်ဖြစ်တဲ့အတွက်လည်းဒါကျေးဇူးတင်တယ်ဒါဒါဖျားရဲ့ဘယ်လိုပြောမလဲဖျားကပေးတဲ့စွန့်အားတွေနဲ့ကိုကခဏရတာသမီးဟိုကိုမိသားစုဆွေမျိုးသားချင်းတငယ်ချင်းမိတ်ဆွေတွေကိုဆပုတ်ပေးနိုင်တယ်အဲအဲ့တော့ကြောင့်မို့လဲကိုကိုကိုအဲ appreciate ဖြစ်တယ်အဲဝမ်းသာတယ်ဂုဏ်ယူတယ်ပီတိဖြစ်တယ်အချိန်ကလည်းကြာနေတယ်အဲဟုတ်တယ်ဟုတ်တယ်အားကြောင့်မလို့အတက်ရပိုင်းခြားတစ်ခုရောက်လဲပါတယ်ခုနအခုပြောသလိုဟိုအဲလောကရန်အတင်ပေးသွားတာနဲ့ဘာနဲ့ဆိုတော့လေခလေးချင်းတချို့ခက်ခဲကြတယ်မမှုတော့ဘာလို့ဆိုကိုတွေးရခက်ခဲကနည်းမှမနည်းလားဆိုတော့အဲ့တော့ဟိုတွေးကြုံရတဲ့ခက်ခဲအကြောင်းလဲကျမရေးရဖြစ်ရောအဲ့ဆိုအရင်လိုမျိုးဤစတမနာမကောင်းတော့ဘူးအခုခုဆိုရင်မောလာတယ်အဲ့လိုကျမရေးချွတ်တက်လာတဲ့မျိုးတွေလည်းရှိဒါပေမဲ့လည်းအဲ့တော့ကြောင့်မို့လို့လည်းဘယ်အရာမှလည်းနောင်နာမရဘူးဝမ်းမနေဘူး